မြမဖန်လုပ်ငန်းမှာပူပေါင်းဆောင်ရွက်နိုင်ဖို့နဲ့အေယာဆောက်လုပ်ရေးကဏ္ဍတွေမှာအထောက်အပံ့ပေးနိုင်ဖို့အပြင်ကိုရီးယားဘန်တွေရဲ့အတွေ့အကြုံတွေကိုမျှဝေပေးစေဖို့ရည်ရွယ်ပြီးကိုရီးယားဘန်နှစ်ခုနဲ့ဆွေးနွေးခဲ့တယ်လို့မြန်မာနိုင်ငံတော်ဗဟိုဘဏ်ဒုတိယဥက္ကဋ္ဌကပြောပါတယ်။အဲ့လိုဆွေးနွေးတာတွေကိုမြန်မာနိုင်ငံကိုလာရောက်ခဲ့တဲ့ကိုရီးယားသမ္မတခရီးစဉ်အတွင်းမှာဆွေးနွေးခဲ့ခြင်းဖြစ်တယ်လို့စက်တင်ဘာ9ရက်နေ့ပြည်ထောင်စုလွှတ်တော်အစည်းအဝေးခတ္တနားချိန်မှာဗဟိုဘဏ်ဒုဥက္ကဋ္ဌကပြောဆိုသွားပါတယ်ရှင်။အဲ့တော့ company bank တို့ဒူရီယာဘန်တွေကဒါများတော့တချို့ commercial bank တွေကနေပြီးတော့ဘူဘာမှာသူတို့လာတဲ့အချိန်မှာပြေဆုံးလာနေလည်းရှိပါတယ်။အဲ့ကြားထဲမှာဒူရီယာဘန်တွေနဲ့ဟိုဘယ်လိုပူးပေါင်းပြီးတော့ဆောင်ရွက်ကြမလဲဆိုတဲ့အရာကိုဆွေးနွေးတာလည်းရှိပါတယ်။အဓိကတော့ဘန်နှစ်ဘန်ပေါ့။ဘန်နှစ်ဘန် Industrial Bank of Korea နဲ့ Company Bank ကလာပြီးတော့ president နဲ့လာပြီးတော့ပြေကြတယ်။